လေကျွန်တော်ဆက်လက်ပြီးတော့ဘုရုဒ္ဓသံဃာသမီးတွေအတွက်တပတ်စာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့9ရက်မတ်လ2023တနင်္ဂနွေနေ့ကနေစပြီးတော့17ရက်မတ်လ2023စနေနေ့အထိတပတ်စာကံကြမ္မာအခြေအနေကိုဘုရုဒ္ဓသံဃာသမီးတွေအတွက်ကျွန်တော်တို့ကြည့်လိုက်ကြရအောင်။အဲ့တော့ဘုရုဒ္ဓသံဃာသမီးတွေကလည်းတပတ်စာမှာကံကြမ္မာအခြေအနေအနှိမ်မအတက်ကြဘယ်လိုမျိုးများကြုံရမလဲ။အဲ့တော့နံပါတ်5ဆိုတဲ့ဘုန်းကြီးတဲတော်နမိတ်ဖြစ်ပါတယ်နော်။ဘုန်းကြီးတဲတော်နမိတ်ဖြစ်ပါတယ်။ အဲ့တော့ဘဒုရားကြီးကတော့ကျွန်တော်တို့ဖုံးကုတက်ပြီးဖုံးကံမြင့်ပြီးဆိုတဲ့ဟာမျိုးဖြစ်ပါတယ်။အဲ့တော့ကြိမ်းတက္ခာမှာပဲဖြစ်ဖြစ်တရားန်တက္ခာမှာပဲဖြစ်ဖြစ်ကြံခဲ့တဲ့ပြီးခဲ့တဲ့ကာလနေမှာပဲဖြစ်ဖြစ်ကိုကအနိုင်ခံဘဝကိုကနောက်လိုက်ဘဝဆိုရင်တောင်မှအခုခါမှာတော့အဲ့လိုမဟုတ်ဘူးဖုံးကံတက်ပြီးတော့ရှီရန်ကိုရောက်သွားပြီးဟုတ်လားဖုံးကံတက်ပြီးတော့ကိုယ်ပြန်ပြီးတော့သူများတွေကလေးစားချစ်ခင်တာထောက်ခံတာမျိုးတွေဒီလိုအခြေအနေမျိုးတွေရရှိပိုင်ဆိုင်တတ်တဲ့တပတ်တာဖြစ်ပါတယ်။ အဲ့အဲ့လိုပဲမမျော်လင့်မဲနဲ့မထင်မှတ်တဲ့အကူကြီးကောင်းအဆက်ွယ်ကောင်းအခွင့်လန်းကောင်းတွေရတတ်တယ်။ကိုဋ်ထက်ကြီးတဲ့သူတွေကကိုယ့်ကိုကူညီတာစောင့်ရှောက်တာလမ်းညွှန်တာအခွင့်လန်းတွေပေးတာမျိုးတွေလည်းကြုံဆုံတတ်တဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ဒီတော့ကလာမှာကြွက်စိတ်ကူရတယ်အဲ့လိုအကူကြီးတောင်းမှုဟဲ့လားရှိနေတယ်ဆိုရင်တော့ဒီတစ်ပတ်တာမှာပဲအကောင်းနဲ့ပေါင်းခြင်းပြေအကူကြီးတွေရရှိပြီးတော့ကောင်းမွန်မှာဖြစ်ပါတယ်ကိုယ့်ရဲ့အရေးကိစ္စတွေမှာအဲ့အဲ့လိုပဲပေါ့ကိုကအလုံးတစ်ခုလှုပ်တယ်အောင်မြင်တယ် အောင်မြင်လို့ဝမ်းသာလို့နောက်တစ်ခုတ်ထပ်ကျူးစားကြည့်တယ်အဲနောက်တစ်ခုတ်ကလည်း light အောင်မြင်တယ်ဆိုတာမျိုးကံလိုက်တဲ့အချိန်ေပြောပေါ့မှာယက်တည်နေတာဖြစ်ပါတယ်အဲ့တော့ကိုကလှုပ်လိုက်တဲ့မြားလေးတွေထားထားပြီးဖြစ်နေတာကောင်းနေတာမျိုးတွေဂျုံတွေ့ရတဲ့တပတ်တာဖြစ်ပါတယ်ဘာသာရေးဆိုင်ရာကိစ္စတွေလှုပ်ရတတ်တယ်ပေါ့နော်ပညာဆိုင်ရာဘာသာရေးဆိုင်ရာကိစ္စတွေအကောင့်တွေပေါွားတတ်တယ်လှုပ်ဆောင်ရတာမျိုးတွေဂျုံရတတ်တယ်ဂျုံစုံချင်းဖြစ်လှုပ်ဆောင်ချင်းဖြစ်အောင်မြင်မယ်တပတ်တာကောင်းမွန်တဲ့တပတ်တာဖြစ်ပါတယ် အဲ့တော့ဒီတစ်ပတ်တောင်မှဆိုလို့ရှိရင်ဟဲ့လားဘာသာရေးနဲ့ပတ်သက်လို့ဘုရားဘူးခီးကြီးတို့ဘာသာရေးအဆောက်အုံဟဲ့လားဘုရားကျောင်းကဒါမျိုးတွေကိုလည်းရောက်အပ်တဲ့တစ်ပတ်တာသွားအပ်တဲ့တစ်ပတ်တာဖြစ်ပါတယ်။သွားရရင်လည်းကောင်းပါတယ်။အဲ့မှာသူကတစ်ခုပါရှိလေကိုဒီမိရာမျိုးတွေဖြစ်တတ်တယ်တဲ့။မကြမကြသတိမိရာမျိုးတွေအာပစ္စည်းတွေမိကြံခဲ့တာမျိုးတွေဖုံးမိကြံခဲ့တာမျိုးတွေစားစားရမ်းမိကြံခဲ့တာမျိုးတွေဟဲ့လားမိပြီးတော့မှားပြီးတော့ဟိုအားလုံးမိတာဒီအားလုံးမိတာမျိုးလေးတွေဖြစ်တတ်တယ်။ဒါကတော့ ဆိ time time, ုရင်ဒီအချိန်နေမှာတော့မရှိဘူးသို့တော်ညာလေသတိထားရင်တော့အမှားကင်းမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာဆိုရင်ကျွန်တော်တို့ဟာအလုံးနဲ့ပတ်သက်လို့ပေါ့နော်လုပ်ငန်းအသစ်တွေထူတောင်းနေတာတို့လုပ်ငန်းသစ်ရတာမျိုးဟဲ့လားအလုံးနဲ့ပတ်သက်လို့အလုံးမှာနေရာကောင်းရတာမျက်နှာသာရတာမျိုးတွေဂျုံစုံရတတ်တဲ့တပတ်တာဖြစ်ပါတယ်ကိုပိုင်းအလုံးအရောင်းဝယ်လို့လုပ်တဲ့ပုံပုံများနေနေကိုယ့်ရဲ့အလုံးတွေဟာ အဆင့်တက်တဆင့်မြင့်လာတာကောင်းမွန်လာတာဟလာတိုးတက်လာတာဝင်ငွေတိုးတာအယောင်းဝယ်ဈေးသွက်လက်ပြီးတော့အယောင်းဝယ်ဈေးမှာအကျိုးအမြတ်တွေရတာမျိုးတွေအရှိတက်တဲ့ဂျုံရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ကိုယ်ကဆရာသမားတစ်ယောက်အကြီး개တစ်ယောက်အဲဆုလို့ရှိရင်တော့လုပ်ငန်းရှင်တစ်ယောက်ဆိုရင်တော့တပည့်ကောင်း၊လောက်ငွေသားကောင်းတွေရောက်လာတာမျိုးတွေအလုတ်သမားကောင်းတွေရောက်လာတာမျိုးတွေဂျုံတွေ့ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့အဲ့ဒီလိုပဲ ကို့ကိ say, ုလာပြီးတော့လက်ဆောင်ပစ္စည်းပေးတာကတော့ကံပစ္စည်းပေးတာမျိုးတွေလေရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့လိုရရှိမယ်ဆိုရင်လေကောင်းမွန်ပါတယ်ကိုကအမှတ်မထင်ပဲဒီလိုတပတ်တာမှာဟဲ့လားကောင်းတဲ့အကြောင်းချင်းရာကြောင်းကောင်းတဲ့အကိစ္စတွေကြုံတွေ့ပေါ်ပေါက်လာတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်ရဝဲခကြီးရေချမ်းမြေသာ ကိနိကီတို့စသဖြင့်ဒီလိုဂီမျိုးတွေလည်းကြုံတွေ့ရတတ်တယ်လုံးဆောင်မှုရွယ်ထားတာရှင်လေဒီတစ်ပတ်မှာအကောင့်တွေပေါ်ခြင်းပြင်အောင်မြင်သွားမှာဖြစ်ပါတယ်အဲ့တော့သူဟာအပြော်အပါးလောင်းကစားတွေလေမထင်မှတ်ဖက်နဲ့ကြုံအပ်တတ်တယ်ဗောနော်အပေါင်းသင်မိတ်ဆွေတွေနဲ့ဟာလာအပြော်အပါးလောင်းကစားဒါမျိုးလေးတွေကြုံအပ်တတ်တယ်အသွတ်တော်ညာလေဒါတွေယူလေဟာလာဟူတတ်နိုင်ဆုံးရှောင်းကျင်သင့်ပါတယ်နော်အပြော်ကြောင့်ပြက်ဆိုတာမျိုးအမှား နေပြီးအမှားကင်းအောင်မျိုးပေါ့နော်အဲ့တော့ဒါ၄ကိုရှောင်ကျင်တဲ့တဲ့ဘက်တာဖြစ်ပါတယ်အဲ့တော့ဒီတဲ့ဘက်တာမှဆိုရင်ကြမ်းပိုက်အနေနဲ့လည်းပြောစရာမလိုဘူးကောင်းတဲ့အခြေအနေပေါ့မှာယက်တည်နေတယ်ကြမ်းပိုက်မကောင်းဘူးဆိုရင်တော့မှဒီတဲ့ဘက်တာမှကြမ်းပိုက်ကောင်းလာတာမျိုးတတ်တာလာတာမျိုးမျိုးတွေကြုံတွေ့ရမယ်တဲ့ဘက်တာဖြစ်ပါတယ်အဲ့တော့ဒီတဲ့ဘက်တာဒီအခြေကြီးပေါ့လူငယ်များဖို့အခြေကြီးတွေအိမ်တော်ရေးကိစ္စတွေမှာဆိုရင်လည်းဟာလာမပြေလည်ဘူးဆိုရင်တော့ဒီတဲ့ဘက်တာမှပြေလည်လာမယ်ကောင်းလာမယ်သူ့အတိုင်းပြန်လဲပြီးတော့ဟာလာအစင်ချောလာတာမျိုးတွေတွေ့ရမှာဖြစ်ပါတယ်ဟာလာရည်စားမရှိတဲ့ လူငယ်တွေဆိုရင်ချစ်သူတစ်ရည်းစားတစ်ရတာအခြေမှစမ်းပွင့်လာမျိုးစမ်းထတာမျိုးတွေကြောင့်တွေ့ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီဒီတစ်ပတ်မှာဆိုရင်ဟာလာကွာလာဆမ်ဝဲသွားဖြစ်မဲအင်တာဗျူးဖြစ်မဲရာဒူတိုးဘုကိစ္စတွေစီမံဆောင်ရွက်မဲဟာလာအလုတ်သွားလျှောက်မဲစတဲ့ဒီလိုကိစ္စမျိုးတွေလှုပ်ဆောင်တဲ့နဲ့ကောင်းတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဆိုရင်ဗုဒ္ဓဘာသာသမီးတွေကကောင်းတဲ့အခြေအနေကောင်းတဲ့ကံရမျက်နှာသာပေးမှုအခွင့်အလမ်းပေးမှုပေါ်မှာရပ်တည်နေတာဖြစ်တာကြောင့်ဟာလာမိမိက ပါ우ပဲပြင့်ပြင့်ပါ우ပဲလှုပ်ပြင်လှုပ်ပြင်ဒီတပတ်တမှာကျူးစားကျူးစားရင်ကျူးစားသလောက်ဟုတ်လားပေါက်မြောင်းမဲ့ဖြစ်ထုံးမဲ့တပတ်တာဖြစ်ပါလေအဲ့တော့ဒီတော့ဗတ်အနေနဲ့ဆိုအမတန်ကောင်းနေတဲ့အချိန်နေမှာရက်တည်နေတာဖြစ်တဲ့အ दौरान ရေရံအနေနဲ့လှုပ်ဖို့မလှုပ်ဘူးအချိုးပိတဲ့လက်ရွှင်ကနဲငါးကနဲပြစ်ပြီးတော့ကောင်းကျိုးပြုတ်မဲ့အယောင်ကတော့နှီးညူယောင်ဖြစ်ပါလေဒါကတော့ကျွန်တော်တို့ဘုရုဥသားသမီးတွေအတော့ကျွန်တော်တို့လမ်းညွန်ပေးတာပါ